ဟုတ်ပြီလားကဲနောက်တစ်ခုတက်ပါနော်အဲ့တော့အခုကပါလဲဆိုတော့ကွန်ပျူတာမှာအရေးကြီးတဲ့ခန်းကဏ္ဍမှာပါတယ်ဖိုင်အက်စ်ပလိုးပါဆိုတော့နော်ဆော့ဖ်ဝဲအကြောင်းပြောတာအဲ့ဆော့ဖ်ဝဲကပါလို့ဆိုတော့ဖိုင်အက်စ်ပလိုးပါဖုန်းတွေမှာဆိုလို့ရှိရင်ဖုန်းတွေမှာဝင်လို့ရှိရင်ဖိုင်အက်စ်ပလိုးပါဆိုတဲ့ဟာလေးရှိတယ်ဒီမှာလဲကွန်ပျူတာမှာလဲဖိုင်အက်စ်ပလိုးပါရှိတယ်ကွန်
Yeah, no, I'm IRE 5, ESPLO IE Explorer, Fire Explorer, look at it, madam. Fire Explorer, Emma, the best one of my name, Fire FILE 5, ESPLO IE, ESPLO IE Explorer. Hey, Fire Explorer, my the best one of my name, Harpalazo. Quit access to Valocor, Dinialu. Quick access to bar, quick so that little me me to you and CK quick ECCESS access. Yeah, so I told you never eat them. To you and CK quick ECCESS TOL 2 yeah, bar, no quick access to bar. Little me me. အဲ့ဒီပဲရပါလို့ဆိုခွစ်ဆိုတာနှင်းနှင်းမြင်းမြင်းအက်ဆက်ဆိုတာကရယူတုံးဆွဲလို့ရတော့2ဆိုတာကလေးရတဲ့သားပလားများသားဒီဘာအချောင်းလေးပေါ့နေရာပေါ့ခေါ့ဟုတ်ပြီနော်ခွစ်အက်ဆက်2ပါခေါ်တယ်ပြီးတော့ဒီအလဲကောင်းဧရိယာကပါလို့ဆိုလက်ရှိလက်ရှိရောက်နေတဲ့နော်အက်ဒရက်သို့မဟုတ် destination for destination address ပေါ့ no? Destination address ကိုပြနေပြီးတဲ့အခါကျတော့ဒီဘက်ကပါလဲဒါပါခေါ်တယ်အာဘာသာလုံးဝမကြည့်ဘူး minimize no minimize ma maximize ရီစိုးတို့မှာမက်ဆီမိုက်မီလိုရှင်ကလော့စ်ပြီးရှော့ကတ်တွေလည်းပြောတာဘာမှမေးရည်တည်တိမှာမဟုတ်တော့ဟုတ်ပြီနောက်တစ်ခုကကြတော့ဒီအပေါ်မှာရေးကြီးတဲ့ခန္ဓာရဲ့လာပြီနော်ဒီအပေါ်မှာရှိတဲ့ဖိုင်တို့ဟုံးတို့ရှဲတို့ဗျူးတို့ဘယ်လိုခေါ်လဲဆိုလို့ရှိရင် TAV tab နော် TAVS tab လို့ခေါ်တာပေါ့ S ကောင်လေးကိုတက်လို့ခေါ်တယ်နောက်တစ်ခုကကြတော့တက်လို့ခေါ်ပြီးတော့ဒီအောက်မှာရှိတဲ့เนาะဒီຢာကြီးတစ်ခုလုံးဒီဧရိယာတစ်ခုလုံးကြတော့ငါတို့ကဘာခေါ်လဲဆိုလို့ရှင် RIBBON เนาะ ribbon and not am la ribbon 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 and map ပြပါ เนาะ ribbon ribbon ဆိုတာကဘာလဲဆိုတော့ဟိုဖဲပြားသိရမလားဖဲပြားလေးအင်္ဂလိပ်လိုဖဲပြားကို ribbon လို့ခေါ်တယ်အဲ့လိုမျိုးဒီကနံပါတ် 2 ရယ် ribbon ဟုတ်ပြီနော်အဲ့ ribbon မှာမှာဘာလုပ်ထားလဲဆိုတော့ဒီလိုမျိုးလာအလဲကောင်းမှာ line လေးတွေမြင်ရမြင်ရတာမြင်လိုင်းလေးတွေဒီမှာဒီလိုင်းဟုတ်ပြီနော်ဒီမှာဒီလိုင်းမြင်ရနော်ပြရတာနော်ဒီမှာဒီလိုင်းဟုတ်ပြီနော်အဲ့ဒီလိုင်းဒီမှာဒီလိုင်း အဲ့တော့အဲ့ဒီလိုင်းလေးတွေဘာလုပ်ထားရလဲဆိုတော့ခွဲထားတာ group လို့ခေါ်တယ်ဒီကောင်ဒီတစ်ခုချင်းတွေကိုဘယ်လိုခေါ်လဲဆိုလို့ရှိရင် group လို့ခေါ်နော်ဒီကောင်လေးတွေကို group group ဆိုတာဘာလဲဆိုတော့အဖွဲ့အစည်းနော်အဖွဲ့လိုက်အဖွဲ့လိုက်ခေါ်တာ A group B group C group အဲ့လိုဖွဲ့လို့ပဲ group လေးဖွဲ့ထားတယ်အဲ့တော့ A group လေးတွေတစ်ခုချင်းစီရဲ့နာမည်ကဘယ်မှာပေါ်ပြထားလဲဆိုတော့ဒီအောက်ခြေမှာပေါ်ပြထားတယ် clipboard group
Hobby no, do it nameo, the group nameo, Amahoya, clipboard group. Video shin, the gong group namea, organized group. The gong group namea, new group. The gong name group namea, urban group. The gong group namea, select group, so you name lipi die. Hobby no? Hello, I wrote a 12 core card die, blue comlet solution in it. Home tab, clipboard group. Tabnet, group net where we call it. Hello, two group to cujin, the gong, yeah, home tab, Alma, she there, group leave. And share that Almale to the science and a crew the shime, do that Almale to the science and a crew the shime. Or a middle legend in the Araga, hold that Alma sheet, clipboard crew, and all. Uma, Kumida, oh, see, I have been with your media camera, a rubber look homeless or the Alga Navy or Lambi or phone at Lambio and Cardinal situation, eh? Will hold that Alga. I'll see a blue find a fine blue copy, who am I? Okay, call me. Hold that Alga, clipboard crew, there, toa. Solution, eh? Home that hill, you know, when we listen, clear out group, my sheet, but then he had to cook up your room. Oh, you know, a little to every yom, eh? Home that organized group, home that new group, home that open group, home that slack group, a little to add. Now, I know. Okay, now who call me, now who are the near man, I don't know. But yeah, forward, yeah, we lose your listen, up to you. No? Up to parent directory, no? I go out. Navigation pane ma to a part. Navigation pane ma to a part. And the gone back as a valor as a maro. Let's see for an even now. I get it. Uma wanga, a yan is your chow domain. Chow understanding any in common. Pepian so like the same. Chow the gang is good. Look at yard and now the same being so much more. Your chow and if you're in the hobby, Pepian so it, chow and if you're being so. At the ball away. How we know? Forward, but the car don't mean forward only a man. He gone up to a little hole. Not to yet, pictures on a full pictures on it before I leave a machine. So, did we see our machine? I did we see you then that one? Oh, you know? And call me Tima, the area of Gileba, the area of our college or navigation bay. Oh, NIVIGATI, navigation BANU bay. Salomo, we might be on GV. I'll let me up navigation and I and ERV. Oh, like, why not area navigation? Navigate so I got by a lot of solution. You don't dollar, yeah, navy. You are a name. No, she's all is a 10 years in the old dollar. How you know? Wala pide di ma le nga lo fine ni o tani ya ni tani ya o twa go twa ai pay di ba pay so da ga area ta khu o so lo le no area ta khu niya ta khu o so lo le a lo navigation pay tani ya ni tani ya o twa la nai ne niya ta khu o navigation pay lo kho pi lo di kaung a ja lo guru ga view pay no di kaung a ja lo view pay lo kho ba no di ga let shi ni mye ni ya le ha lo ko view bo mye ni ya le view mye ngwe ma view pay, okay, no? You can read the cool logo, B-I-E-W, view, B-A-N-E pay. View pay look up, how will that? Not who I mean, D-I-O, B-I-N, G-M-O, same building, man. Will you find it, really? Not who, although my dad, the gong liu, by caller solution, eh? The also my part, she's a highly valuable caller, D-2, by look up, no? The gong liu, D-E, oh my god. I did eat that one. D E T A I D A I L D T B A B A D D Palu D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  Check that they would even be able to do a items. You're a items with our shikushi items with that day. We don't need a lemma. English, I don't remember. We don't need a lemma. Now by Lila Lucian, Talila, Gonoa, I do items with a holiday. Who are you? You have mobile legends about the item set. Items with our bars, a mumi, a deal. A mumi, quit up your haram, Hobua, Umahoma, so the same item of Lucian, oh, you know, what the gone about the same Arua? Furari, fine, amuse up, I'm a queer, I'm a queer, I do. The name of Ida Conakushi is a PC Conaku. This is Shikushi.
business ကိုကြည့်ရတယ်ပြောတယ်ဒီမှာဟုတ်လားမဟုတ်လားကြီးလိုက်1 2 3 4 5 6 7 8 6ခုရှိတယ်เนาะအဲ့ဒါမလို့ item ဆိုတာကဘာရဘာညာရဆိုသူကအသေးစိတ်ဖော်ပြမှာမဟုတ်သေးဘူး6ခုရှိတယ်ဆိုတော့ဖော်ပြရတယ်8 item ဆိုပြီးဖော်ပြမယ်ဟုတ်နော်ပြီးတဲ့အခါကျဒီမှာ select ပေးထားလို့ရှိရင်သူကဘာပြောဆိုတော့ item 100ရှိတဲ့ထဲမှာမှ item 3 3ခုကိုပဲ select ပေးထားတယ်ဆိုသူကဖော်ပြနိုင်မယ်အဲ့ဒါဒီဒီပါအလုံးလုံးတဲ့သဘောเนาะပြီးတဲ့အောက်ဆုံးကဒီဘက်ကရှိတဲ့ကောင်ကကြတော့ဒီ down လုံးမှာရှိတဲ့ကောင်ကို view shortcut 2ပါဒီအောက်ကအကောင်ကို VI ဒါလို့ပြောပါ VIEWSHORDCUT shortcut 2ပါနော် view shortcut 2ပါလို့ခေါ်တယ်အားလေး print ထုတ်လို့ဘုဆင်ပြေနော် print ထုတ်လိုက်ဘုဆင်ပြေနောက်တစ်ခါမှလုပ်တော့ကောင်းပြီနော်အဲ့တော့မင်းတို့ဒီမြင်ကွင်းမှာမသိတာရှိလားမရှိဘူးနော်မရှိတော့အော်ကြံသေးတယ်ဟုတ်ပြီဒီနေရာမှာဒီနေရာကိုပါခေါ်လဲဆိုလို့ရှိရင်ငါတို့ကဒီနေရာနော်ဒီနေရာလေးကြံခဲ့ဟုတ်လားအဲ့နေရာလို့ပါခေါ်လဲဆိုလို့ရှိရင် address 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 ပါaddress ဘာလို့လဲခေါ်ရဲနောက်တစ်ခုကဘာလဲဆိုတော့ pat ch patch ဟမ် pad pad ch patch နော် patch လို့လဲခေါ်ရဲ address ဘာလို့လဲခေါ်အောင် address ဘာဆိုရဲအဓိပ္ပာယ်အိမ်အိမ်ဟိုဟာအိမ်တစ်ခုမှာလိပ်စာသူ့ရဲ့လိပ်စာရှိတယ်လို့ပဲဟုတ်တယ်မလားလိပ်စာရှိတယ်လို့ပဲကွန်ပျူတာထဲမှာရှိတဲ့ file တွေအားလုံးမှာသူတို့ရဲ့ဆိုင်ရာလိပ်စာတွေရှိတယ်အဲ့တော့အခုမင်းတို့ရောက်နေနေရာကဘာလဲဆိုတော့ dpc မင်းတို့ကစာအုပ်ဖတ်တဲ့အခါကျရင်ဘယ်လိုဖတ်ရမလဲဆိုတော့ dpc အောက်က picture နော် dpc dpc ကိုအရင်ဖတ်ရမယ်ရှေ့ရ dpc ဆိုတာဒီကွန်ပျူတာဟုတ်မလား dpc အဓိပ္ပာယ်ကနော်မလို့ပြန်မယ်ဆိုတော့ dpc ဆိုတာဒီကွန်ပျူတာဒီကွန်ပျူတာအောက်မှာရှိတဲ့ picture ဆိုတဲ့ folder လေးဟုတ်ပြီနော်ပုံနေထားတဲ့ folder လေးပေါ့အဲ့ဒါဟုတ်ပြီအဲ့ဒါကို address bar လိပ်စာလို့ခေါ်တာပေါ့ငါတို့အိမ်မှာဆိုလို့ရှိလို့ရှိရင်အိမ်နံပါတ် LAN နော်ပြီးလို့ရှိလို့ရှိရင်ရက်ကွက်ဒီစင်မျိုးနဲ့အဲ့လိုမျိုးညွှန်ပြဆိုတော့ပဲဒီမှာအဆင့်ဆင့်သွားတဲ့ address တွေဖော်ပြပြီးရင်အဲ့ဒါအသေးစိတ်ပြန်ပြောပြမယ်ပြီးရင်နောက်တစ်ခုကကြတော့ဒီကောင်ကို search box နော်ဒီကောင်က search box ဒီလိုမျိုးဒီလိုမျိုးမြားအဝိုင်းလေးပုံမှန်အမြင်မြင်ရပြီဆိုတော့အမြင်အား search box ပဲမှတ်တာနော်အဲ့ဒါလေးမျိုးနော် search search box ဒါပေမဲ့ search box ကဘယ်လိုဘယ်နည်းဘယ်ကောင်ကိုရှာပေးတာလဲလို့မေးရင်ဒီ address bar ရဲ့နောက်ဆုံးမှာရှိတဲ့နော် destination folder ကိုရှာ destination folder ထဲမှာရှိတဲ့ item တွေကိုရှာပြမှာဒီခေါင်းစဉ်ကိုကြည့်လိုက် picture အဲ့ picture ဆိုတဲ့ folder အောက်မှာရှိတဲ့ item တွေကိုရှာမှာဟုတ်ပြီနော် this pc မှာသာထိခဲ့စီရှိတော့ computer တစ်လုံးလုံးမှာရှိမြ file တွေအကုန်လုံးကိုရှာမယ် folder တွေအကုန်လုံးကိုရှာမယ်ကောင်းပြီနော်ဒီနေရာနားမလည်ရမရှိတော့ဘူးအဲ့တော့ငါဒီရောက်ကိုရက်လိုက်မယ်ရလိုက်ပြီးတဲ့ခါကျတော့ငါဒီမှာမျိုးပြောပြမယ်ဒီမှာ address bar မှာမလုပ်လို့ရလဲအပေါ်ဆုံးကပြန်ပြောပြမယ် navigate quick access to bar ထဲမှာငါတို့ကဒီမှာကိုထက်ထည့်ခြင်းတဲ့ဟာလေးတွေဥမာက rename find the file name ပဲပေးခြင်းလဲဆို rename လေးပဲထက်ထည့်တာလေးရအဲ့ဒါလို့တွားပြီးတော့ငါတို့ကဥမာအဖြစ်ဒီ file လေးကိုငါတို့ကထောက်တယ်ထောက်ပြီးတော့ဒီက rename ဆိုတဲ့ဟာလေးပေးလိုက်တာလေဒီမှာ name ပေးဖို့အတွက်အစင်းနှစ်ဖြစ်သွားမယ်နော် and address ဆိုတဲ့ဟာ name ကိုငါတို့ပြောင်းဖို့အစင်းနှစ်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့ဒါက square asset 2ပါထည့်ထားတဲ့ဘောအလင်းလင်းမြတ်မြတ်ဒါပေမဲ့ဒါပေမဲ့မတုံးပါဘူးမတို့မင်းတို့တိအောင်ပဲပြောတာဒါဘာကြီးလဲဆိုတော့တိနေမှာပဲဖြစ်မှာနော်မတုံးဘာတော့မတုံးလဲဆိုတော့ငါတို့က shortcut တွေနဲ့ပဲအလုပ်လုပ်တော့ဟုတ်ပြီနော်အဲ့တော့ဒီနေရာမှာငါတို့ကဘယ်နေရာပြနေလဲဆိုတော့ picture ဆိုတဲ့ folder အောက်မှာရှိနေတာဟုတ်ပြီနော်အဲ့တော့ဒီက file က file tag ကိုဘယ်လိုခေါ်လဲဆိုတော့နောက်တစ်ခုက file tag ကိုနောက်တစ်မျိုးကဘယ်လိုခေါ်ဆိုတော့ back stick view BACK back stag stick view လို့ခေါ်တယ် find tag ကို back stick ဆိုတာ back stick ဆိုတာအဓိပ္ပာယ် back stick ဆိုတာနောက်ပိုင်းမှာရှိတဲ့အခြေအနေဒီ program ကြီး file explorer တစ်ခုလုံးမှာရှိတဲ့နောက်ပိုင်းမှာရှိတဲ့အခြေအနေကို back stick view ဆိုပြီးတော့ဒီမှာဖော်ပြတယ်ပြီးတဲ့ခါကျတော့ home tag နော် clipboard group home tag organize group home tag new group home tag open group home tag select group ဆိုပြီးတော့ရှိနေတယ်အခုက share tag send group share tag share with group ဟုတ်ပြီနော် view tag
paints group, builder layout group, atan twa ti bu lo de no. Builder current view group, builder show height group. Hobi no. Pi de kha da picture 2. Picture 2 ga ba jaw phit ni le so ngar lo picture o ywe tha de twa picture 2 le paw ne me. Hobi no. Akei le da picture o ma ywe tha u so le shin ba ma ywe tha ya ba ma paw ma mo hoh u. Ba le. Back VACK back STAG stage. STAG state, high state view. Copy no? Emma. Hello, I'm going to debate. I'm going to debate. I'm going to ribbon. IBBON ribbon. I'm going to debate. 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 I'm going to Hello, hold that hobby. Beauty, it's done already. Adila, yeah, no? Not a hard time with them, no, I won't. Will you find Bian Gibo? Call me error demand navigation payment. I'll run magic. You look back with a champion toilet. Pitcha navy or pay over this PC. You are address about genie. No, address mama or a pitcha in your machine. Be this PC now will be a social. The back in and what to ya. A baggy a shocker got your best pay. Kunamashi, a best pick you, Nilay Ganet, now will be so warm. No? Forward by Wago, Diana Tonya, or die, Yaki Tonya, and a Kua. Oh, you know, order key, yeah, Miyaki, yeah, don't lose your shame. But, pen and for one, a piano and dual yard. Oh, you know, and I, but for a bit of parent, but I do the listening around by the Pichani, or did be seen as a woman. These are an allergy, no? Pichani, and I bail Thomas of video projects with a tail of Dolan. No? Address for delay. Did we see Pichar, video project, and a Thomas, did we see all my sheet, Pichar, all my sheet? With your projects or a full rally. How you know? And I'm a man, I then. Do you know who slept it? Did he bow to a delay? Seven item. I then conakushi, blue to a yam blue. Seven item. I then conakushi, the temma, two items slept. I then a cool slept it. Slept it as a yuichet high libora. Debaga Kongagu, but yuichet out, the banaku, yuichet high libora. Be the carter, today. Saiga, not 568 megabytes here. The ultimate, the diva, my bia. Oh, no, I don't know about and address, mama, labby, or pitch out, and a pitch out, and do you know? Oh, you know, pitch out, and back, you Forward solution, pitch out of the yaw, eh? Backward solution, put you pitch out of the yaw, do you know? And I got two head the power of your gen. Not who are jarred up. Already, ma. Miali she did it. Pitch out my miali she did. And miali talk with your leh. Pitch out my she a fool out here at the cuckoo, diet and dollar layer. Not even miali she. How we know? Dibbies the oma, and miali she, and a mamma, middle child in the yard, who? Then you're not the same than dollar yard there. Oh, not the one name as on a pitcher full at Tayawam, eh? The Yale Navy, or who tied that full out of who, Uma Abbey, down of photos of the outer Tantalu Yard. Oh, not the address bar, my toa, the address bar, a little lonely. Call me, all right, even ma. Navigation bay, my lady Lou, at any other near Tualu Yard. Uma Abbey, the Charlie, our video, Tantalgen, the Alma video, Nayla, and video at Tayawam. We are down of full out at Tajin, down of out of Yawam. Document, error, to the Alma. Kumidat Loma by Palace or Desktop Palme. Eludio the Desktop Palme. Bilusin document. Sasa demo to a document folder Palme. Pin downloads. No? Good internet and you download Swede Hari Gonwa. The download folder out my cinema. Pin music. No? Music the chain finding at India machine. Picture. Double finding the machine. Will you find the machine? And I ကိုလက်ရှိကိုနော်ပြောရတဲ့ဟာတွေအကုန်လုံးဘာခေါ်လဲဆိုတော့ library လို့ခေါ်တယ်။ library စာကြီးတိုင်ပေါ့။နော်စာကြီးတိုင်ပေါ့။အဲ့တော့လူတယောက်ရဲ့
account တစ်ခုရဲ့ library library တစ်ခုမှာ desktop ရဲ့ document ရဲ့ download ရဲ့ music ရဲ့ picture ရဲ့ video ရဲ့အများတန်းပါဟုတ်ပြီเนาะကွန်ပျူတာထဲမှာပဲယူတာပဲဘယ်ကွန်ပျူတာမှာသွားကြည့်သွားကြည့်အဲ့ဒါလေးပါလိမ့်မယ်အဲ့ကောင်လေးကသူတယောက်ချင်းစီအတွက်ဒီတန်ဒီချိနေတီရှိနေပဲเนาะအဲ့တော့ဒီဒီမှာတနေရာတနေရာကိုသွားလာလို့ရတယ်ဒီမှာ navigation page က DBC အဲ့တော့ဒီမြားလေးကိုကြည့်လိုက်ဒီမြားလေးကိုငါတို့ကဒီဘက်မင်းမှာမြားလေးရှိနေအဲ့မြားလေးကိုငါတို့ကဖြန့်ချလိုက်ရဒီမြားလေးကိုနှိမ့်လိုက်တာနဲ့ဒီမြားလေးကဖြန့်ချပါဖြန့်ချပါပဲပြီးတဲ့အခါကျတော့ဒီဒီ object အောက်မှာလည်းမြားလေးရှိရဲအဲ့ဒါကိုဆွဲချပြီးတော့ဖြန့်လို့ရတယ်အကိမ်းမှာသူ့မှာဘာမှမရှိတော့ဆိုတော့ဖြန့်ချလို့ရှိရင်ဘာမှထူးတာမှမဟုတ်ဘူးဟုတ်ပြီနော်ဘာမှရှိမှာမဟုတ်ဘူးရှိသေးရဆိုထပ်ထွက်လာမှာတွေ့လားမြားလေးတွေကဖြန့်ချလို့ရဟုတ်ပြီနော်အဲ့ဒါလေးကိုငါတို့ဘာလို့ခေါ်အဲ့မြားလေးတွေဘာလို့ခေါ်လဲဆိုတော့ drop down list လို့ခေါ်တယ် drop down list သူ့ကို drop down ဆိုတာနှိပ်လိုက်လို့ရှိရင်အောက်ကနေပြီး drop down အောက်ကိုပြုတ်ကျပြီးတော့ဘာဖြစ်ဆိုတော့ list တခုထပ်ထွက်လာအဲ့တော့ drop down list လို့ခေါ်တယ်အဲ့တော့မင်းဒီပုံမှာလည်းရှိတဲ့ button တွေကြောင့်မင်းတို့နားလည်ဖို့နည်းနည်းလိုလာပြီဟုတ်ပြီနော်နားလည်ဖို့အတွက်လိုလာပြီအဲ့တော့ငါတို့ဒီမှာ picture အောက်မှာပဲရှိနေရယ်နော်အဲ့တော့ဒီအောက်မှာ home မှာငါတို့ဘာလဲဆိုတော့ဒီမှာ button တွေဒီမှာရှိတဲ့ဟာတွေကို lash button လို့ခေါ်တာပေါ့ button ဆိုတာခလုတ်လေးတွေဟုတ်နော်ကြီးတယ်ကြီးတဲ့အတွက် lash button ခေါ်တာဒီကောင်ဆိုတော့ small button လေးတွေ cut တို့ပါ copy paste ဆိုပါအဲ့ဒါ small button လေးတွေအသေးလေးတွေပေါ့ပြီးတဲ့အခါကျတော့ तू ကမှိန်နေတဲ့လင်းနေတဲ့အမျိုးသားနှစ်ခုရှိရယ်နော်မှိန်နေတဲ့အခါကျရင် तू ကသူ့ဘယ်လိုခေါ်လဲဆိုတော့ inactive ဆိုတာက active မဖြစ်ဘူးနော် तू ကိုတုံးဆွဲလို့မရဘူးလို့ပြောချင်တာပြီးတော့ဒီကောင်လေးကဥမာသူ့တခုခုရွေးချယ်လိုက်တဲ့အခါကျတော့မှသူကဘာဖြစ်လဲအပေါ်မှာ active ဖြစ်သွားတယ်လားအလင်းရောင်လေးလင်းလာတယ်ဆိုလို့ရှိရင်မှိန်နေရတယ်လင်းလာတယ်ဆိုတော့သူက active ဖြစ်သွားတယ်တရားကြည့်နော် active ဖြစ်သွားတယ် active ဖြစ်သွားဆိုတော့သူ့အတုံးချလို့ရပြီလို့ပြောချင်တာဘုရားလို့မှိန်နေအတုံးချလို့ရမှာမဟုတ်ဘူးဘာလို့ဒီလိုမျိုးမှိန်နေဆိုတော့သူ့သွားပြီးဘာမှအတုံးချလို့ရမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့အောက်မှာဆိုင်ရာကိုရွေးချယ်ထားလို့ပဲဟုတ်ပြီနော်ဥမာအားဖြင့်မင်းတို့ဘယ်လိုပြောမလဲဆိုတော့စပိန်မရှိပဲနဲ့စပိန်မှာတက်မခွာပဲနဲ့စပိန်စီးလို့မရဘူးလို့ပဲဟုတ်ပြီနော်စပိန်စီးလို့မရဘူးမင်းတို့ဒီမှာ file တစ် file ကိုမရွေးချယ်ထားပဲနဲ့ကျန်တဲ့ဟာတွေလုံးလို့မရဘူးတခုခုမရွေးချယ်ထားပဲနဲ့အောက်ကဟာတွေလုံးလို့မရဘူးအဲ့တော့နှစ်ခုသုံးခုပဲရွေးအပေါ်ကဟာတွေ effect ဖြစ်မှာပဲဟုတ်ပြီနော်အဲ့တော့ဒီမှာမှိန်နေတာနဲ့လင်းနေတာနှစ်ခုရှိတယ်ဟုတ်ပြီနောက်တစ်ခုကကြတော့ဒီမှာ button တွေမှာ button တွေတစ်ခုချင်းစီမှာဘာလေးရှိသေးလဲဆိုတော့ဒီလိုမျိုးမြားလေးတွေပါတတ်တယ်အမဲရောမြားလေးတိတိလေးတွေအဲ့များလေးလည်းမလုပ်လဲဆိုတော့ drop down list တစ်ခုကိုပေးတာ drop down list တစ်ခုကိုထပ်ပေးတယ်အဲ့ဒီမှာမှကိုကြိုက်တဲ့နောက်တဲ့ list တစ်ခုရွေးချယ်လို့ရတယ်အမှ delete ဆိုလဲ delete အောက်မှာရွေးချယ်စရာ option 3ခုရှိတယ် option ဆိုတာရွေးချယ်စရာ3ခုရှိတယ်အမှ property ဆိုလဲ property မှာရွေးချယ်စရာ option 3ခုရှိတယ်ဒီမှာ drop down list နှိပ်လိုက်လို့ရှိရင် drop down list လေးတစ်ခုထပ်ကြတာเนาะအဲ့တော့ view ထဲမှာဆိုလဲဒီလိုကြည့်လိုက်ဒီမှာသူ့နှိပ်လိုက်လို့ရှိရင်ငါတို့ကဘာလဲ list တစ်ခုထပ်ကြတာပဲဒီမှာဒီကောင်ဆို list တစ်ခုထပ်ကြတာအဲ့ဒီမှာမှာကိုကြိုက်တဲ့ဟာကိုရွေးချယ်ရပဲ option ပေါ့နော် option ဆိုတဲ့အဓိပ္ပာယ်ကကိုရွေးချယ်ခြင်းနဲ့ဥစ္စာကိုရွေးချယ်လို့ရအောင်ရွေးချယ်ခွင့်ပေးထားတာ option လို့ခေါ်တယ်အဲ့ option list တွေကြာလာမယ်အဲ့တော့ကွန်ပျူတာထဲမှာနောက်ထပ် item တွေထပ်တွေ့လိမ့်မယ်ဘာ item sorry ဘာ item တွေလဲဆိုလို့ရှိရင်ဒီလိုမျိုး box လေးတွေတွေ့လိမ့်မယ်မြားအမှန်ကြီးချစ်လို့ရတဲ့ box လေးတွေအဲ့ဒါလေးတွေဘာခေါ်လဲဆိုတော့ check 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 box လို့ခေါ်တယ်နော်အမှမပုံလေးနဲ့ဘေးမှာရေးထားလိုက်chat box chcck check boi box ဒီမှာလေးက၄00လေးကိုရေးပြီးတော့အများအမှန်ကြီးလေးရေးပြီးဘေးမှာ chat box လို့ရေးစာအုပ်ထဲမှာအမင်းတော့ဝေးတာအဲ့တော့ကွန်ပျူတာထဲမှာ chat box အပြင်ကိုဘာပါသေးဆိုလို့ရှိရင်ဒီမှာဒီလိုအဝိုင်းလေးနဲ့ဒီလိုအဝိုင်း button လေးတွေပါသေးတယ်အဲ့ button လေးကျတော့ radio button လို့ခေါ်တယ်ဒီမှာဒီမှာဘေးမှာဟုတ်တယ် chat box ဟုတ်ပြီနော်ပြီးတဲ့အခါကျရင်အဝိုင်းလေးနဲ့အဆန်အဝိုင်းလေးမှာအလဲကောင်မှာအဆန်ခက်လေးရေးအဲ့ဒါကိုရေဒီယိုဘတ်တန်လို့ရှိရေးအဲ့ဒါဘတ်တန်မျိုးသားနှစ်ခုရှိရဲ့ရေဒီယိုဘတ်တန်နဲ့ RADI ရေဒီယိုအဝိုင်းလေးလေဒီမှာလေးဒီကောင်လေးကိုပြောတာလေဒီအဝိုင်းလေးကိုပြောတာဒီအဝိုင်းလေးကိုပြောတာရေဒီယိုဘတ်တန် RADI ရေဒီယို Audio မဟုတ်ဘူး RADI ရေဒီယိုဒီလိုရေဒီယိုတွေပဲနားထောင်ဦးတယ်ဗလားအတန်အဲ့ဒါအတူတူပဲရေဒီယိုဒီ UDDO ကဘတ်တန်ငါ့ဒါဒီဘယ်လိုပြရမလဲနော်ရေဒီယိုဘတ်တန်လို့ခေါ်တယ်အဲ့ရေဒီယိုဘတ်တန်နဲ့ချက်ပေါက်နဲ့
มาดูนี่แหละมาดูนี่เจ้าเปียมีอยู่บัดนั้นอ่ะตู้มาเซกุเว้ยชื่อไปเลยสิตะคู่ย้วยไล่ตาเนี่ยเจนเนี่ยหาเลยอกลงเป็ดตัวเลยเข้าพี่เนาะเซกุมาชื่อแล้วตะคู่ย้วยไล่กูอ่ะดีสแลปเป็ดตัวพี่เนาะอะกูอํานาจนี่อดิโลนี้ဆိုซะดาตู้สแลปลงไล่เลยทุกคนย้วยเฉไล่เลยตัวเนี่ยบ่เข้าพี่เนาะเบกองเว้ยย้วยตรงกูชื่อแล้วตะคู่ย้วยไล่ตาเนี่ยตัวก็บ่เป็ดแล้วเจนเนี่ยนักคู่อ่ะตันเสียเป็ดตัวเลยเข้าพี่เน
ဒီကောင်ဒီဘက်အေရီယာတစ်ခုတော့ပရီဗျူးပေးအဲ့ပရီဗျူးရဲ့ဘာလို့လဲဆိုတော့အမှန်အချက်ကိုတက်လို့ရတယ်အမှန်အချက်ကိုဖြောက်လို့ရတယ်သူဒီအောက်ကဟာလို့လို့ဘောဟာလဲအဖတ်မဖြစ်ဘူးဟုတ်ပြီနော်မတူညီဘူးနော်အဲ့ဒါကဘာလဲဆိုတော့ဒီမှာရှိတဲ့ဘတ်တန်လေးတွေသဘောတရားအာမင်းတို့နားမလဲတာဒီမှာမအောင်မရှိတော့ဘူးဘတ်တန်ကြီးရှိမယ်ဘတ်တန်အသေးရှိမယ်ပြီးလို့ရှိရင် ဒီလိုdrawdown seven item မှာ one item select ပေးထားတယ် eight item တစ်ခုရဲ့ size က 2.20 megabyte ရှိတယ်အဲ့ဒါဘာလို့လဲဆိုတော့ခုနကတော့ငါတို့ဒီ data ကနေပြီးအချက်လက်တွေပြောပြပေးနေတာဒီ data မှာနားမလည်တာရှိလားရှိပါဘူးအေးမင်းတို့အဲ့ file လို့ဟာကို3000လောက်တင်ရမယ်အဲ့ကောင်နားလည်မှာကုန်တာကိုပူစာထဲကိုမှုန်တော့ပြီးရှောက်သွားရအောင်เนาะโอเคကောင်းပြီအဲ့တော့ဆော့ပဲလူတွေလည်းရောက်နေတော့မင်းတို့ရှက်မယ်